လာအိုမှာဗီဇာရန်သွားတာပေါ့နော်ဒီဘက်အဲ့ဒါလေးပြပြအောင်မင်းချင်းမာယာနေပြီးတော့မှာဒီဘက်တော့လာအိုဘက်ကိုကာညကာစီးပြီးလာတာပေါ့နော်ပြီးတော့ဒီဘက်မှာပေါ်တာဖြတ်ပြီးတော့သွားတာအခုဒီချင်းဒီတောင်ခိုင်းဘက်မှာကလေရေကြီးကြီးတာလို့အဲ့ဒါယာယီတဲ့နဲ့ဘတ်စကာနေရယာယီဖြစ်နေပေါ့နော်အာဒီချင်းမိုင်ကတော့ဒီနောက်ကကနန်းစောနေရပဲအင်တာရက်လည်းနန်းတညာလုံးမကောင်းကတော့တော်တော်ဆုတ်တယ်ဒါပေမဲ့ဈေးကတော့ကြီးရတထောင်ပေးရတယ်ဒီဘက်လာအိုဘက်ရောက်ရင် in drive လေးဒေါင်းလုပ်ဆွဲထားဒီဟိုတယ်မှာတည်တယ်မဆိုးပါအောင် breakfast တော့မပါအောင်ဒါတော့အိမ်မှာသူတို့ခောက်ဆွဲလေးတွေပေါ့နော်စားတာဖိုက်တော့မဝအောင်ဒီဟာပေါင်းမမနဲ့စားနေတော့ရှစ်ထောင်ပုံမှန်ကတော့သူတို့အဲ့လီတောင်းခွဲ5000လောက်ရှိရဲ့ဒီခောက်ဆွဲကြောလေးဆိုရင်5000ဒီအာဒီအိုက်ဆိုင်ရမစိုးမြန်မာအရသာနဲ့တူတယ်ဒါလေးရဆံပြူလေးခောက်ဆွဲအာရလဲ3000ခွဲ4000 5000ပဲဒီဘက်ညဘက်ကျတော့ဒီအကင်ဆိုင်လေးဝင်စားကြရလေးမစိုးတူတူဒီကောင်းလေး4000ဒီရွက်ရဘာရွက်လည်းမတည်ဘူးစားလို့တော့ကောင်းတယ်ရခိုင်မူတီလေးစားရတယ်လို့ပဲအရသာတော့တော်တော်နှိစက်တယ်ဒါလေးအာစားတာမီ3000စားတဲ့တင်းချောကြခင်ဒါတော့လာဦးညစီရေကြီးလို့အကုန်လုံးရေမြုပ်နေတာတော်တော်ဆုံးရှုံးသွားကုန်ညာအခုသွားတဲ့အခါမှလည်းသူတို့တွေတော်တော်ရေနစ်နေတာအဲ့ဒါအဲ့ဒီကအဲ့တော့အညာစီကတော့ပိတ်ထားတယ်ဒါပေမဲ့ကလေးတွေကတော့အပေါ်မှာအပြောဆုံးလို့ရရပေါ့နော် Thank you